တရီတော်မြန်မာကိုကြည့်ရှုနေကြတဲ့မိတ်ဆွေများအားလုံးမင်္ဂလာပါကောင်းသောနေ့လေးဖြစ်ပါစေဒီနေ့မှပြပြပေးသွားမှာကတညရဲနဲ့ဝမ်ပိုက်အစီအစဉ်ကိုဖယ်ရှားပေးနိုင်မယ့်ဖြော်ရည်အကြောင်းပါအခုခေတ်မှာလူသားမောင်များစွာကိုစိတ်နှောက်ရှက်ပေးနေတဲ့အရာတော့အစီဘိုလ်တွေကိုဘယ်လိုချမလဲဆိုတဲ့မိကုံဖြစ်ပါတယ် ထာကအရေးမကြီးလောက်လို့ထင်ရပေမဲ့အဝလွန်ခြင်းနဲ့ပတ်သက်တဲ့ရောဂါတွေကြောင့်ကမ္ဘာပေါ်မှာနှစ်ဆင်လူပေါင်း3000လောက်ကအသက်အရွယ်မတိုင်မီသေဆုံးနေရပါတယ်အမေရိကန်နိုင်ငံမှာတော့အသက်အရွယ်မတိုင်မီသေဆုံးသူတွေကဆေးလိပ်တောက်ခြင်းကြောင့်ဖြစ်တယ်လို့ဆိုပါတယ်လွန်ခဲ့တဲ့နှစ်တရာလောက်ကလူတအူးရဲ့တစ်နှစ်အတွင်းပြင်းမြတကြားစားသုံးနှုန်းကဆယ်ပေါင်ထက်နေပါတယ် အခုခေတ်မှာတော့ဒီထက်ဆယ်စားမကစားသုံးလာကြတာကိုတွေ့ရပါတယ်။၃၆၅ရက်အတွင်းမှာတာမန်အမေရိကန်နိုင်ငံသားတအူကတရားပောင်တရားကျော်စားသုံးပါတယ်လို့လေ့လာချက်တွေကသိရပါတယ်။ဒီအခါမှာခါတဝိုက်ကဝမ်ပိုက်အစီအစဉ်တွေကိုဘယ်လိုဖယ်ရှားမလဲဆိုတဲ့မိကုံးကအရေးပါလာခဲ့ပါတယ်။အစိတ်အတောက်တွေကိုခန္ဓာကိုယ်ရေကဘယ်လိုထုတ်ကြမလဲ။ဇီဝကံမှာဖြစ်စဉ်တွေရောဘယ်လိုတိုးတက်အောင်လုပ်ပြီးတော့ခွန်အ
ဘောကျနှစ်သက်တယ်ဆိုရင်တော့ Threader မြန်မာရဲ့ video လေးကို like ပေးခဲ့ဖို့မမေ့ပါနဲ့နော်ပထမဆုံးအနေနဲ့အဝါလွန်ခြင်းကဘာကြောင့်လူတွေအတွက်ဆိုးကျိုးပေးနိုင်လဲဆိုတာကိုဖော်ပြပေးပါမယ်အဝါလွန်တဲ့လူတွေကတာမန်လူတွေထက်ကြောက်ကဲ့ယောဂဖြစ်နိုင်ခြေက85ရာခိုင်နှုန်းပိုများပါတယ်ဒါ့အပြင် type 2စီးကျိုးယောဂနောက်လေးဘက်နာယောဂအဆင့်မြင့်ရောင်ရမ်းတာနဲ့တချို့သော cancer တွေဖြစ်နိုင်ခြေကပိုများလို့နေပါတယ်အဝါလွန်ခြင်းကသွေးဖိအားနဲ့ cholesterol ပမာဏကိုလည်းမကောင်းတဲ့အကျိုးသက်ရောက်မှုတွေရှိစေတဲ့အပြင်နှလုံးယောဂနဲ့လေဖြတ်တာမျိုးလည်းဖြစ်စေပါတယ်ဒါပေမဲ့ဒီပြဿနာတွေအတွက်လည်းအဖြေဆိုတာရှိပါတယ်ဒါကတော့ detox လို့ခေါ်တဲ့အစိတ်ထုတ်ခြင်းပါပဲအစိတ်ဓာတ်တွေကမိတ်ဆွေစားလိုက်တဲ့အစာစာရှူသွင်းလိုက်တဲ့လေအပြင်အရေပြားအနေတစင်ဝင်ရောက်လာနိုင်ပြီးတော့ခန္ဓာကိုယ်ထဲမှာရှိနေပါတယ်မိတ်ဆွေရဲ့ခန္ဓာကိုယ်ထဲမှာတဘာဝလျောက်အစိတ်တွေကိုခြေဖြတ်ပေးနိုင်တဲ့အစွမ်းရှိတယ်ဆိုတာဟုတ်ပါတယ်အမှန်ပါပဲဒါပေမဲ့လက်ရှိပတ်ဝန်းကျင်မှာနေသားကျနေတဲ့မိတ်ဆွေရဲ့ခန္ဓာကိုယ်ကဒီအစိတ်တွေအားလုံးကိုကိုယ်တိုင်ခြေဖြတ်ဖို့ကတော့မလွယ်ကူလှပါဘူးခေါင်းကိုက်တာတွေဝက်ချံထွက်တာတွေနဲ့ပင်မနှွမ်းနယ်မှုကိုအချိန်တော်ကြာခံစားရတာမျိုးတွေဖြစ်လာနိုင်ပါတယ်ဒါအပြင်ကိုဆန္ဒပျက်စီးတာတို့အသားရေမလှမပဖြစ်နေတာမျိုးတို့ကလည်းခန္ဓာကိုယ်ရဲ့အတွင်းမှာရှိတဲ့အစိတ်တွေကြောင့်လည်းဖြစ်နိုင်ပါတယ်ပိုဆိုးတာကဒီလိုပြဿနာတွေကမိတ်ဆွေရဲ့ဝမ်းပိုက်ပတ်ဝန်းကျင်မှာအစီပိုတိုးလာနိုင်စေပါတယ်။ဒီပြဿနာတွေကိုရှောင်ဖို့အတွက်ခန္ဓာကိုယ်အစိတ်တော့ဖယ်ရှားဖို့အတွက်အကူအညီပေးရပါမယ်။ဒီလိုလုပ်ခြင်းကမိတ်ဆွေရဲ့ခန္ဓာကိုယ်အတွက်ကောင်းကျိုးတွေအများကြီးပေးနိုင်ပါတယ်။ကိုယ်ခန္ဓာစနစ် immune system ကိုပုံပုံကောင်းမွန်စေပြီးတော့ကိုယ်ရင်းဟော်မုန်းဓာတ်တွေကိုထိန်းသိမ်းပေးတဲ့အတွက်နှစ်နှစ်ခြိုက်ခြိုက်အိပ်စက်အနားယူနိုင်စွမ်းရှိလာစေပါတယ်။အကျိုးဆက်အနေနဲ့ဇီဝရုပ်ဖြစ်ပျက်မှုတိုးတက်လာပြီးတော့ကိုယ်ခန္ဓာအိုမင်းညင်ရုံမှုဖြစ်စဉ်ကိုရှော့ချနေကွေးစေတာကြောင့်သိသာစွာနဲ့လန်ဆန်အပြည့်စီမှာပါ။တိတ်ကောင်းတဲ့အချက်တွေပါပဲ။ကြည့်ဒါဆိုရင်ဒီခန္ဓာကိုယ်အတွင်းမှာအစိတ်တောက်ဖယ်ရှားတန့်စင်ပေးပြီးတော့မိတ်ဆွေတို့ရဲ့အစီချရခြေဖြတ်ရခက်လွန်းနေတဲ့ဗိုက်ခေါက်အစီတွေကိုတစ်ပတ်အတွင်းမှာသိသာစွာကြာစင်းစေမဲ့အစိတ်ထုတ်ဖျော်ရည်လေးဖန်တီးဖို့အတွက်လိုအပ်မဲ့အသီးနှံနဲ့သိတဲ့တဲ့အချက်လက်တွေကိုပြပြပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုဆက်လက်ကြည့်ရှုပေးစီချင်ပါတယ်နော်ဒီ detoxing drink လေးကကျန်းမာရေးအတွက်တိတိယောက်ယောက်ကောင်းမွန်စေအောင်သာမကပဲနဲ့အရသာရှိတဲ့အပြင်ပြုလုပ်ရတာလည်းလွယ်ကူပါတယ်ပါဝင်တဲ့အသီးနှံတွေကို blender ကြိတ်ဆက်ထဲကိုထည့်ပြီးတော့ခလုတ်လေးနှိပ်လိုက်အောင်ပါပဲနေ့စဉ်မိတ်ဆွေကဒီအသီးဖျော်ရည် detoxing drink လေးကိုပုံမှန်တောက်သုံးပေးသွားပြီးတော့ vacuum pose exercise လို့ခေါ်တဲ့ဗိုက်ကြက်သားညှစ်ပြီးအသက်ရှူသွင်းရှူထုတ်လေ့ကျင့်ခန်းကိုပုံမှန်ပြုလုပ်ပေးမယ်ဆိုရင်အံ့ဩဖွယ်ရာရလဒ်ကမိတ်ဆွေကိုစောင့်ချူနေမှာပါဒီ detoxing drink လေးကမိတ်ဆွေခန္ဓာကိုယ်ကပိုရှန်နေတဲ့ရေဓာတ်တွေကိုဖယ်ရှားပေးမှာဖြစ်ပြီးတော့အသက်ရှူလေ့ကျင့်ခန်းလုပ်ခြင်းကမိတ်ဆွေဝမ်းပိုက်ကိုချက်ရက်ပုံကျလာစေမှာပါဒီဖြော်ရည်လေးရဲ့တခြားကောင်းကျိုးတွေအရဆိုရင်အဓိကအားဖြင့် car size ကိုရောကြစေပြီးတော့အုံနောက်အလုံးလုံးပုံကိုတိုးတက်စေရာကြောင့်မှတ်ဉဏ်ဆွမ်းအောင်လည်းပိုကောင်းလာစေပါတယ်။အကြအာယုံပိုကောင်းလာစေတဲ့အပြင်အမြင်အာယုံမှာကြည်လင်လာစေပါတယ်။ဒီ detoxing drink လေးကိုညအိပ်ရာဝန်ခံနီးတောက်သုံးပေးမယ်ဆိုရင်ဘာရီများထူးခြားလာနိုင်မလဲ။အားလုံးသိကြတဲ့အချက်ကတော့ကိုယ်ခန္ဓာကညအချိန်မှာ calorie လောင်ကျွမ်းမှုနည်းပါပါတယ်။ဘာကြောင့်လဲဆိုတော့လူခန္ဓာကိုယ်ကညအချိန်မှာလှုပ်ရှားတက်ကြွမှုနှေးပါခြင်းကညအချိန်အိပ်စက်နေစဉ်ဇီဝရုပ်ဖြစ်ပျက်မှု metabolism ကိုနှေးကွေးစေတာကြောင့်ပါဒီအသီးဖျော်ရည်လေးရဲ့ magic ကမိတ်ဆွေရဲ့ဇီဝရုပ်ဖြစ်ပျက်မှုကိုပံ့ပိုးပေးတာကြောင့်အိပ်စက်နေစဉ်မှာ calorie လောင်ကျွမ်းမှုကိုမြန်ဆန်စေပါတယ်
ဒီ detoxing drink လေးလုပ်ဖို့အတွက်မိတ်ဆွေပထမအဦးဆုံးအနေနဲ့တံမြာသီးတစ်လုံးဒါမှမဟုတ်တံမြိုသီးတစ်လုံးကိုလိုပါလိမ့်မယ်။တံမြာသီးတွေက fiber အမြင့်တက်နဲ့ vitamin C ပါဝင်မှုကျွဲဝတာကြောင့်ဝိတ်ကျစေတဲ့အသီးနှံအဖြစ်သိထားကြပါတယ်။လေးလာစမ်းသပ်ချက်တွေကတံမြာသီးပုံမှန်စားသုံးခြင်းကဝိတ်ကျစေတယ်ဒါမှမဟုတ်ဝိတ်မတက်လောင်အပီးတိုင်းတားဆီးပေးတယ်လို့ဆိုပါတယ်။ဒါအပြင်ကိုတံမြာသီးကအနီမီးယားလို့ခေါ်တဲ့သွေးနီယူနေပါခြင်းရောဂါကိုကာကွယ်ပေးတဲ့အပြင်မိတ်ဆွေရဲ့ခန္ဓာကိုယ်ကမိတ်ဆွေစားသုံးလိုက်တဲ့အသီးနှံတွေကနေတန်တက်ဆုပ်ယူနိုင်မှုစွမ်းရည်ကိုလည်းအထောက်အကူပြုပေးတာကြောင့်ကင်ဆာဖြစ်နိုင်ခြေကိုလျှော့ချပေးပါတယ်။ကင်ဆာသုတေသနဆိုင်ရာအချက်အလက်တွေကတံမြာသီးထဲမှာတွေ့ရှိရတဲ့လီမွန်နီးနဲ့နိုင်ရဂျနင်းဆိုတဲ့ဓာတ်တွေကဓာတ်ခွဲကန်းပြွန်အတွင်းမှာမွေးမြူထားတဲ့ကင်ဆာဆဲတွေကိုတုတ်တင်ရှင်းလင်းနိုင်စွမ်းရှိတယ်လို့ဆိုပါတယ်။အချုပ်အနေနဲ့ဆိုရင်တော့တံမြာသီးရဲ့ citrus ဓာတ်ကအစာခြေအားကိုကောင်းမွန်စေပြီးတော့တစ်ချိန်တည်းမှာပဲကြကြားတဲ့ခြေဖြတ်မှုကိုနှေးကွေးစေပါတယ်။အခုပြပြသွားတဲ့အကျိုးအာနိသင်တွေကိုရရှိခြင်းရတော့မိတ်ဆွေအနေနဲ့တံမြာသီးရဲ့အခွန်နဲ့ကြိတ်ချေထားတဲ့သခွားသီးကိုစားသုံးပေးရမှာဖြစ်ပါတယ်။သခွားသီးရဲ့အကျိုးအာနိသင်အများကြီးတွေကတစ်ခုကတော့မိတ်ဆွေရဲ့ခန္ဓာကိုရေဓာတ်ထောက်ပံ့ပေးတာပါပဲ။ဒီသခွားသီးတွေကရေဓာတ်96ရာခိုင်နှုန်းတောင်ပါဝင်တာဖြစ်တဲ့အတွက်မိတ်ဆွေရဲ့နေ့စဉ်ရေဓာတ်လိုအပ်မှုတစ်စိတ်တစ်ပိုင်းကိုဒီသခွားသီးကနေတစ်စိတ်ရရှိနိုင်ပါတယ်။တချို့သောလေးလာတွေးရှိချက်တွေကသခွားသီးကသွေးရင်းသားဓာတ်ကိုထိထိရောက်ရောက်ရှော့ချပေးတယ်လို့ဆိုထားပါတယ်။ဒါအပြင်သခွားသီးတွေကကယ်လိုရီဓာတ်ပါဝင်မှုနည်းပါးလွန်းပေမဲ့ပရိုတင်းအမြင့်ဓာတ်အများအပြားနဲ့အတူဗီတာမင် C, ဗီတာမင် K, မက်ဂနီဆီယမ်, ပိုတက်ဆီယမ်, မက်ဂနီစ်စတဲ့ဓာတ်တွေကျွဲဝစွာပါဝင်တာကိုထူးခြားစွာတွေးရှိရပါတယ်။ကယ်လိုရီပါဝင်မှုနည်းပြီးတော့ရေဓာတ်ပါဝင်မှုနှုန်းမြင့်တာကြောင့်သခွားသီးတွေရဲ့အစွမ်းကကိုယ်လေးချိန်ကျစီတဲ့အထောက်အကူနောက်တစ်မျိုးအဖြစ်နဲ့အသုံးဝင်ပါတယ်။ပိုပြီးပြည့်စုံတဲ့ပေါင်းစပ်မှုအနေနဲ့ဂျင်းကိုကိုယ်အလေးချိန်အနည်းငယ်ပိုကျစေဖို့အတွက်ရောဆက်အသုံးပြုပါမယ်။ဂျင်းကိုနာရာရှည်အစာရင်ယောဂအစာခြေဖြတ်နိုင်စွမ်းမရှိခြင်းမူးဝေအော်အန်ခြင်းနဲ့အခြားအစာရင်နဲ့ဆက်ဆက်တဲ့ယောဂဝေဒနာတွေကုသရမှာအသုံးပြုကြပါရစေ။သွေးရင်းသားဓာတ်ပါဝင်မှုပမာဏကိုလျှော့ချပေးတဲ့အပြင်နှလုံးယောဂဖြစ်နိုင်ခြင်းကိုလည်းလျှော့ချပေးပါရစေ။ဂျင်းကအုံနောက်စွမ်းရည်လှုပ်ဆောင်ချက်တွေကိုကောင်းမွန်စေပြီးတော့ဆိုးဝါးလာတဲ့အယ်ဇိုင်းမာရောဂါအနေအထားကာကွယ်ပေးနိုင်တယ်လို့ယုံကြည်ကြပါတယ်။ဂျင်းနဲ့မှာပါဝင်တဲ့ဓာတ်တချို့ကကိုယ်ခန္ဓာယောဂပိုးဝင်ကူးစက်ခြင်းကိုတုံ့ပြန်ရမှာပံ့ပိုးပေးတဲ့အပြင်အဓိကကျတဲ့ဂျင်းရဲ့အစွမ်းသက်တည်အနေအဖြစ်နဲ့ကျမတို့အားလုံးအလေးထားရမှာတော့သူကအဆီတွေကိုလောင်ကျွမ်းစေပါတယ်။သူက metabolism ဇီဝရုပ်ဖြစ်စဉ်နှုန်းကိုအချိန်3နာရီအတွင်းမှာ20ရာခိုင်နှုန်းအထိအမြင့်ဆုံးတိုးမြင့်ပေးနိုင်ပါတယ်။နောက်တစ်မျိုးကတော့ရှားဆောင်လက်ပတ်ဖြစ်ပါတယ်။ဒါကတော့မိတ်ဆွေရဲ့ကျန်းမာရေးအတွက်အလွန်အထောက်အကူပြုတာပါ။အစာခြေပြတ်တာနဲ့ပတ်သက်တဲ့ဝမ်းနဲ့ဆိုင်တဲ့ယောဂါတွေ၊ဝမ်းချုပ်တာတွေအတွက်အသုံးပြုနိုင်ပါတယ်။အရိုးအစစ်ရောင်ရမ်းမှုတွေကိုလည်းရော့ချစေနိုင်ပါတယ်။ဒီရှားဆောင်လက်ပတ်အားဆိုရင်ခန္ဓာကိုယ်အတွင်းအဆိပ်တွေကိုထုတ်ပေးနိုင်ပါတယ်။ရောင်ရမ်းမှုတွေကိုရော့ချစေတဲ့အစွမ်းသက်တည်ရှိရာကြောင့်ဝေးကျစေဖို့အတွက်လည်းကူညီပေးပါတယ်။နောက်တစ်မျိုးကတော့နည်းနည်းမင်းပါနနမင်းအားဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း 2,000 ကျော်တည်းကအီတလီတောင်ပိုင်းမှာတွေ့ရှိခဲ့တာဖြစ်ပါတယ်။အစပိုင်းမှာတော့ဆေးပညာအတွက်ပဲအသုံးပြုခဲ့ပေမဲ့နောက်ပိုင်းမှာတော့အစာတောက်အနေနဲ့စားလာခဲ့ကြတာဖြစ်ပါတယ်။နနမင်းကစီးကြိုထိန်းညှိပေးနိုင်တဲ့အတွက်ထင်ရှားခဲ့ပါတယ်။ဗီတာမင် C နဲ့ beta carotene မြောက်များစွာပါဝင်တဲ့အတွက်အစစ်ရောင်ယောဂမဖြစ်အောင်လည်းကူညီပေးနိုင်တဲ့အပြင်ဒီ drug တွေကရောင်ရမ်းမှုတွေကိုလျှော့ချပေးနိုင်တဲ့အဓိကအချက်ပါပဲ။နနမင်းမှာပါတဲ့ antioxidant တွေ vitamin တွေကြောင့်ခန္ဓာကိုယ်ရဲ့ခုခံအားစနစ်ကိုလည်းပိုမိုကောင်းမွန်စေပါတယ်။နနမင်းကအစာစားခြင်းစိတ်ကိုလည်းထိန်းညှိပေးတဲ့အတွက်ဝိတ်မတက်စေပဲကျန်းကျန်းမာမာနေဖို့အထောက်အကူပြုပေးပါသေးတယ်။အခုပြပြမာရီကတော့ညအိယာဝင်တဲ့အချိန်တောက်သုံးနိုင်တဲ့အကျိုးရှိစေတဲ့ပါဝင်ပစ္စည်းတွေပါ။ရေခွက်တစ်ဝက်၊တံမြာသီးတစ်လုံး၊တခွားသီးတစ်လုံး၊ရှားဆောင်လက်ပတ်စပွဲတင်စွန်းတစ်စွန်း၊ထောင်းထားတဲ့ခြင်းစပွဲတင်စွန်းတစ်စွန်းနဲ့နနမင်းတစ်စီးပဲဖြစ်ပါတယ်။ဒီပါဝင်ပစ္စည်းတွေအကုန်လုံးကို blender ထဲကိုထည့်ချိတ်ပြီးတော့ကြည်ညက်ပြီးတော့အရေဖြစ်သွားတဲ့အထိချိတ်ချိတ်ပေးဖို့လိုပါတယ်။ပြီးတော့ရင်ဒီဖြော်ရည်ကိုမအိတ်ခင်တောက်သုံးပေးရပါမယ်။ရက်ပိုင်းလောက်ကြာလာရင်ပဲခန္ဓာကိုယ်မှာထူးခြားပြောင်းလဲသွားတာကိုမိတ်ဆွေသတိထားမိလာပါလိမ့်မယ်။ဒါရီကအသားရည်ပိုလှလာမယ်၊ဝက်ချန်တွေပျောက်သွားမယ်၊ခါတဝိုက်မှာရှိတဲ့အဆီတွေလျှော့သွားမယ်။မိတ်ဆွေရောခန္ဓာကိုယ်လှပနေဖို့အတွက်ဘာတွေလုပ်တယ်လဲ။နီလန်းလေးတွေရှိမယ်ဆိုရင်တော့အခုဗီဒီယိုလေးရဲ့အောက်မှာ comment box မှာရေးသားနိုင်ပါတယ်နော်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တဲ့ဆိုရင်တော့ like and share လေးလည်းလုပ်ပေးပါအောင်နော်ဒီထက်ကောင်းတဲ့ဗီဒီယိုလေးတွေကိုလည်း The Reader မြန်မာကနေပြီးတော့မိတ်ဆွေအတွက်ဆက်လက်တင်ဆက်ပေးသွားပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်